မင်္ဂလာပါအခုတခါမှတော့ပရိသတ်တို့အတွက်2029ခုနှစ်ကထွက်ရှိခ <laughs> ဲ့တဲ့ Love, Death and Robot ISA ဆိုတဲ့ဇာတ်ကားလေးကိုတင်ဆက်ပေးသွားမှာပါဒီတိတ်ပတ်ဇာလန်လေးရဲ့အဆအမတောလေမယားစုံတွေတဲ့ဟာသူတို့ရဲ့အိမ်ကိုပြန်လာနေခဲ့ပါတယ် Rock လိုခေါ်တဲ့ယောက်ျားဖြစ်သူကပြည်စီတွေကိုတိုင်နေခဲ့တာဖြစ်ပြီးမိမဖြစ်သူဂေးကတော့သူ့ရဲ့ယောက်ျားကိုရေခဲတရအစုတ်ကိုလှုပ်ပြဖို့အတွက်ပေါ့စီပေါ့စီပြောနေခဲ့ပါတယ်။အဲဒီအချိန်မှာ Rock ကရေခဲတရကဟောက်နေပြီမဲ့ပြန်ပြင်လိုရာကြောင်းမိမဖြစ်သူဂေးကိုပြန်ရှင်းပြခဲ့ပါတယ်။ဒီအချိန်မှာပဲဂေးဟာ Rock ရဲ့ဇာတာတွေကိုတန်မမ်းမြတာနားထောင်ခဲ့ပါတယ်။အဲဒီနောက်မှာတော့သူမဟာဝိုင်းဒပလင်းကိုယူပြီးအဖုံးဖွင့်လိုက်က Rock ကိုတောက်ချင်လားလို့မေးခဲ့တာဗော။ Rock ကလည်းတောက်ဖို့ပြန်ပြောခဲ့ပြီးရေခဲတရတွေကရေခဲတုံးတစ်ချို့ကိုထောက်ယူခဲ့ပါတယ်။ အရီနာမာရသွီတို့နှစ်ယောက်လုံးဟာတာမန်ဘဝအစ်စ်ကိုပြန်စားဖို့အတွက်ကြိုးပြီးဝိုင်းတူတူတောက်ခဲ့ကြပါဗိဒီအချိန်မှာရော့ကာဝိုင်းကိုတောက်တဲ့အခါမှာတော့ရေခဲတုံးတွေမှာတခခုရှိနေတယ်ဆိုတာကိုသတိထားမိခဲ့တာဗောသူကအဲ့ဒီရေခဲတုံးကိုဖန်ခွက်ထဲကနေထုတ်ပြီးအဲထဲမှာရှိတဲ့ဟာကိုကြည့်ဖို့အတွက်ဂေးကိုပြောပါဗျဂေးကလည်းမှန်ဘလူးယူလာခဲ့ပြီးသူတို့နှစ်ယောက်ဟာရေခဲတုံးကိုနှိကတ်စွာကြည့်ခဲ့ပါဗျ ဒီအချိန်မှပဲရေကဲတုံးလေးတွေမှာတောစင်ရိုင်းသေးသေးလေးတွေကောင်ဟာသေဆုပ်နေတာကိုတွေ့ရပါဗျ။ဂေဟာချက်ချင်းပဲရေကဲတရတဲ့ကိုပြတ်ဖြန့်ကြည့်ခဲ့ပါဗျ။အဲဒီနောက်မှာတော့သူမဟာအရန်အောသွားခဲ့ပြီးရော့ကကလည်းလာကြည့်တဲ့အခါမှာတော့သူလည်းအံအောခဲ့ရပါဗျ။ဟုတ်ပါရဲ့ရေကဲတရတဲ့မှာကဘာတစ်ခုပုံစံရှိနေပြီးလူနေမှုပုံစံအသေးလေးတွေကိုမြင်တွေ့နေခဲ့ရတာပါ။အဲဒီကဘာလေးဟာအရာအလုံးကအလွန်လှမြန်နေခဲ့ပြီးသူတို့ရဲ့မျိုးစိတ်ရှိမှရင်ပြောင်းလဲလာခဲ့ပါဗျ။ ကေဟာသူစောစောကတည်းကတွေးကြရတယ်တော့စင်ရိုင်းတဲတဲလေးဟာကဘာဥဆာကစင်လေးဖြစ်နိုင်တယ်လို့ကောက်ချက်ချကြတာပေါ့ရော့ကကလည်းသူမှပြောကြတာတွေကိုသဘောတူကြပြီးသူတို့နှစ်ယောက်လုံးတော့စင်ရိုင်းလေးကိုသူတို့စိုက်ပြူထားတဲ့ပန်းဥတွေမှာထဲပြီးမြုပ်ခဲကြပါရိတ်အဲဒီနောက်မှာတော့သူတို့နှစ်ယောက်ဟာရေကဲတရစီကိုပြန်လှဲလာခဲ့ပါရိတ်အဲဒီမှာပဲအရာအလုံးဟာပြင်းပြင်းထန်ထန်ပြောင်းလဲနေတာကိုသူတို့နှစ်ယောက်တွေ့မြင်ခဲ့ရပါရိတ်အဲဒီအချိန်ဟာအရာအလုံးဟာတိုးတက်နေကြပြီးမြို့ဟာလည်းစည်ုံတွေပြည့်နှက်နေခဲ့ပါပြီ စရုံတွေကအများကြီးထွက်လာတဲ့အတန်းငွေတွေဟာလည်းကောင်းငွေတစ်ခုလုံးပြည့်နှံ့နေခဲ့ပါဗျ။ဒီလိုနဲ့သူတို့နှစ်ယောက်ဟာ7မိနစ်လောက်ကြီးတဲ့အချိန်မှပဲအထဲမှာနှစ်ပောင်းမြောက်သောမြင်းဆန်နေခဲ့ပါဗျ။အဲဒါကြောင့် G ဟာသူတို့အပြင်လောကနဲ့ရေခဲ့တဲ့တရာတဲ့အချိန်ဟာမတူညီဘူးဆိုတာကိုသိလိုက်ရတာပေါ့။သူတို့ရဲ့စရုံတွေစက်မှုလုပ်ငန်းတွေဟာလည်းအလည်မြန်တိုးတက်လာတာကိုကြည်ပြီး Rocker ဟိုအရင်ကသူတို့ရဲ့ကဘာကိုပြန်တွေးလာခဲ့ပါဗျ။သူဟာလူသေးသေးလေးနှစ်ယောက်ဆောက်လက်ဆအစားအသောက်တို့ခူမှထိုင်နေတာကိုသတိထားမိခဲ့ပြီးအဲ့ဒီလူသေးသေးလေးတွေဟာသူတို့ရဲ့ဖျားသခင်ပုံစံဖြစ်ပါဗျ။ တကယ်တမ်းကျတော့ဒီလူသေးသေးလေးတွေဟာကောင်းငင်ကိုကြည့်ကအချင်းချင်းဟာတာတွေပြောပြီးရီမောနေခဲ့ကြတာပါအဲဒီနောက်မှာတော့ Rock ကပြန်တန်းနေတဲ့အရာတွေကိုတွေးခဲ့ပြီး Ge ကလည်းအဲဒီအရာတွေဟာလေးမြန်တွေဖြစ်နိုင်တယ်လို့ပြောခဲ့ပါတယ်ဒီလိုနဲ့ခဏလေးအတွင်းမှာပဲမိုးပြန်တိုက်တွေအများများဆောက်လာတာကိုတွေးတဲ့အခါမှာတော့သူတို့နှစ်ယောက်ဟာဒီခဏိခေပုံစံရောက်လာပြီလို့သတ်မှတ်လိုက်ကြတာပေါ့ Rock ကအဲဒီမျိုးလေးတွေကတိုက်တစ်ခုကိုជីပြီးသူအလုအစားလုပ်တဲ့ Starbucks ကုမ္ပဏီဖြစ်တယ်လို့လည်း Ge ကိုပြောလိုက်ပါတယ်ဒီအချိန်မှာတော့သူဟာတက္ကူဝင်လာတာကိုသတိထားမိပြီးနီးကပ်စွာကြည့်ခဲ့ပါတယ်ဟုတ်ပါတယ် ဒီအချိန်ရုတ်တရက်တုံးစီတလုံးဟာမျိုးလေကံကိုကြားလာပြီးတမျိုးလုံးပေါက်ကွဲသွားတာပါအဲဒီပေါက်ကွဲတာဟာရော့ကေမျက်နှာကိုထိသွားခဲ့ပြီးသူဟာစံ့မြင်မော်ကိုလွင့်ထွက်သွားပါဗျခေကလည်းသူ့ကိုထုပစ်ခဲ့ရပြီးရော့ကာအဲရာဟာနျူကလီးယားတုံးစီဖြစ်နိုင်တယ်လို့ပြောပြခဲ့ပါဗျအဲဒီအချိန်မှာတော့ရော့ကေမျက်နှာဟာနေရဲနေခဲ့ပါဗျသူ့ကိုဂေဟာမှန်တစ်ချက်ကိုပြခဲ့ပြီးသူဟာသူ့မှန်နဲ့ကြီးပြီးစိုက်ဝင်နေခဲ့ပါဗျအဲဒီနောက်မှာတော့ရော့ကာရိုက်ခဲ့တတဲ့အရက်အဖြစ်ပြတွေကတခခုခူးမှားနေပြီးဆိုတာသတိထားမိခဲ့တာဗော အဲဒ so ီအချိန်မှာပဲသူတို့ဟာရေခဲတတားတွေကပေါက်ကွဲမှုတွေတနတ်တန်တွေကိုကြားခဲ့ရပါတယ်။ဂေးကရေခဲတတားကိုပြန်ပိတ်လိုက်ပြီးသူမရော့ကိုလူတွေဟာစစ်ပွဲတွေနဲ့အဆုံးသတ်ခဲ့ပြီလို့ပြန်ပြောခဲ့တာပေါ့။ဒီအချိန်မှာပဲဂေးဟာရော့ကိုပီဇာမှာခိုင်းပြီးသူတို့နှစ်ယောက်လည်းညစာကိုပီဇာထိုင်စားနေခဲ့ပါရဲ့။ဒီလိုနဲ့တနားရီလောက်ကြာတဲ့အခါမှာတော့ရော့ကရေခဲတတားကိုပြန်ပြီးစစ်စေးဖို့ဂေးကိုပြောခဲ့ပါရဲ့။ "तू ဟာလူသေးသေးလေးတွေဟာမြို့ကိုပြန်လဲတိစောင်းနိုင်ဖို့မျှော်လင့်နေခဲ့ပြီ။အဲဒီအချိန်မှာတော့ဂေးဟာ"သူတို့ကစစ်ပွဲတွေမဖြစ်ကြဘဲငြိမ်းချနေတာပိုကောင်းတယ်"လို့ရော့ကိုပြောခဲ့ပါရဲ့။ အဲ့ဒီနောက်မှာတော့သူတို့နှစ်ယောက်ဟာဘာရိုရဲ့ဖြစ်ဖြစ်ရေးခဲ့တဲ့တာကိုဖြန့်ကြည့်မယ်ဆိုပြီးကြီးတဲ့အခါမှာတော့နှစ်ယောက်စလုံးအံ့ဩသွားကြပြန်ပါလေ။ဟုတ်ပါရဲ့။သူတို့နှစ်ယောက်ဟာအထယ်မှာသိပ္ပံနည်းပညာတွေထွန်းကားနေတဲ့မျိုးကြီးကိုတွေ့ရပြီးကားရီဟာလည်းမျိုးရဲမှာပြန်တန်းနေတာကိုတွေ့လိုက်ရတာပါ။အဲ့ဒီထဲမှာအရာအလုံးဟာလှပနေခဲ့ပါရဲ့။အဲ့ဒီအချိန်မှာပဲမျိုးရဲ့အလဲကောင်မအဆောက်တကူဟာအလင်းမြဲကြီးထွားလာခဲ့ပြီးရော့ကာအဲ့ဒါကိုလူကြီးအယုတ်နဲ့တူတယ်ဆိုပြီးတော့လှောင်ပြောင်ခဲ့ပါရဲ့။ နောက်ပြီးဒီအဆောက်အုံကြီးဟာလည်းတဖြည်းဖြည်းနဲ့ပြိုမယ့်ပုံစံနဲ့တူလာပြီးတစ်မျိုးလုံးရဲ့ svayin တွေဆုတ်ယူကာတဖြည်းဖြည်းနဲ့ svayin အလုံးကြီးဖြစ်လာခဲ့ပါ रे အဲ့ဒီနာမှာတော့အဲ့ဒီ svayin အလုံးကြီးဟာအပြင်ဘက်ကိုပေါက်ကွဲထွက်လာပြီးမိဖို့ကြောင့်အခန့်ထဲမှာအရန်ကိုလှပ်ပါ रे ကြဲတားရာပုံစံအဖြစ်ပြောင်းလဲပြီးရှောက်ပတ်ပြေးနေခဲ့ပါ रे ဒီချိန်မှာပဲ rock neck gear တွေကသဘောချခဲ့တာပေါ့အဲ့ဒီအချင်းအားလုံးဟာပြောင်းလဲသွားခဲ့ပြီး rock ကရေကဲတတရဲ့ပလတ်ကျိုးကိုဖြုတ်ခဲ့ပါ रे ဒီလိုနဲ့နောက်သင်းမနတ်မှာတော့သူတို့နှစ်ယောက်ဟာကော်ဖီတူတူတောက်ကြရင်냐ကရေခဲတရထားတိုင်းမှာတွေ့တဲ့အရာတွေကိုပြန်ပြောင်းနေပါတယ်။အဲဒီနောက်တော့သူတို့ဟာရေခဲတရကိုပြန်ဖွင့်ကြည့်တဲ့အခါမှာတော့ရေခဲတရဟာပက်လက်ပြုတ်ထတာတော့အေးခဲနေပြီးရေခဲခေရောက်နေတာကိုတွေ့လိုက်ရပါလိမ့်မယ်။ဒီအချိန်လူရိုင်းတချို့ဟာလည်းတရဝတကောင်အသေးပေါ်မှာထိုင်နေပြီးအဲဒီအချိန်မှာဒိုင်နိုဆောတကောင်ရောက်လာပြီးလူတွေကို깟ဖြတ်ဆားတောက်ခဲ့ပါတယ်။အရာအလုံးဟာအဆကပြန်ဆားနေပြီးဆိုတာကိုသူတို့သတိသွားခဲ့တာပေါ့။ဒီရေခဲတရဟာစကြဝဠာတစ်ခုဖြစ်နေပြီးတခြားဘိုင်မေရှင်းတစ်ခုလည်းဖြစ်လို့နေပါတယ်။ ဒီလိုနဲ့ဇာလိုင်ရဲ့နောက်ကအမှာတော့ second guaranty ဖျားသခင်လို့ခေါ်တဲ့အဖိုးကြီးတယောက်ထိုင်နေတာကိုတွေ့ရပါဗျ။အဲ့ဒီຫນောင်မှာတော့ scene တွေဟာလေကွင်းတစ်ခုထဲမှာပြေးနေခဲ့ပြီးအဲ့ဒီလေကွင်းဟာလည်းသပွဲပေါ်တစ်ခုမှရှိနေခဲ့တာဖြစ်ပါတယ်။အဲ့ဒါကိုထူးဆန်းတဲ့လူတစ်ယောက်ကလေးလာနေခဲ့ပါဗျ။အဖိုးကြီးဟာဆောက်ကြီးတအုပ်ထဲကစူတောင်းစာတစ်ခုကိုဖတ်နေခဲ့တာဗို့။ဒီအချိန်မှာပဲအဖိုးကြီးရဲ့အစီကံဖြစ်တဲ့จอสฟราဟာဘာသာရေးဖတ်နေတယ်လို့လာမိခဲ့ပါဗျ။ ဒီအချိန်မှာပဲအဖိုးကြီးကဗျံဗရမဖြစ်စင်းတဲ့နီးလန်းတွေကိုဖတ်နေတယ်လို့ပြန်ပြောခဲ့တာပေါ့အဲဒီနောက်တော့စပွဲဘော်ကလူသေးသေးလေးတွေကလည်းတယောက်ကထိန်းကြောင်းတွေကိုပွတ်တိုက်နေခဲ့ပါတယ်အဲဒီနောက်မှာတော့သူတို့ဟာမီးကိုစတင်တွေးရှိခဲ့ပါတယ်ဒီအချိန်မှာပဲအစီကံဂျော့စ်ဖရီကလွန်ခဲ့တဲ့နှစ်ပေါင်းနှစ်သိန်းလောက်မှလူတွေကမီးကိုစတင်တွေးရှိခဲ့တယ်လို့မှတ်ချက်ချလိုက်ပါတယ်ဒီနောက်တော့အဖိုးကြီးဟာသူ့ရဲ့အစီကံကိုမီးကိုနှိမ့်ခိုင်းလိုက်တာပေါ့အဲဒါကြောင့်ပဲအစီကံဟာစပွဲဘော်ကိုလေးမှောက်လိုက်ပြီးမီးနှိမ့်လိုက်ပါတယ် နောက်တော့အဖိုးကြီးဟာလည်းလူတွေဟာကြောက်ရမယ့်အရာတွေရှိမှကိုကိုကိုကာကွယ်တတ်မယ်ဆိုပြီးဆင်ရိုင်းတွေကိုလူတွေစီမောင်းလိုက်ပါတယ်ဒီအချိန်မှာတော့လူတယောက်ဟာဂူတကူတွေပြေးဝင်သွားခဲ့တာပေါ့အဲဒီနောက်တော့လူတွေဟာမိုးရွာအောင်ခုံပေါက်ကာခုံနေကြပါတယ်အဖိုးကြီးဟာ Joespray ကို spray ဘူးနဲ့ဖြန်းခိုင်းလိုက်ပါတယ်နောက်တော့လူတွေကမိုးရွာသွားတာအတွက်ပျော်ရွှင်နေခဲ့ပါတယ်အဲဒီနောက် spray တွေထပ်ဖြန်းတဲ့အခါမှာတော့အပင်သစ်ပင်တွေပေါပေါလာခဲ့ပါတယ်နောက်တော့အဖိုးကြီးဟာသူ့ရဲ့အစီကံကိုလူသေးသေးလေးတွေအလုံးကိုအစိုက် spray ဖြန်းပြီးတက်ခိုင်းခဲ့ပါတယ် ဒီအချိန်မှာတော့လူသေးသေးလေးအားလုံးဟာအသက်ရှူရပြီးတေးသွားခဲ့တာပေါ့အဖိုးကြီးဟာဒီလိုသိနေတာကိုကြည်ပြီးအေးဆေးစားပြန်ဖတ်နေခဲ့ပါဗျဒီပုံမြင်လေးဟာဖះရသိခင်ရဲ့ဂယုနာနဲ့ခွင့်မလွတ်ခြင်းကိုရေးဆွဲဖန်တီးမှုပါဟုတ်ပါရဲ့ဒီအဖိုးကြီးဟာဖះရသိခင်လိုပဲလူတွေကိုမိနဲ့ရေရကူညီပေးခဲ့ပြီးမြို့တွေဟာတေးဆုံးခဲ့ရပြီး rock နဲ့ gay တို့ကတော့ဘဝရီစတင်ခြင်းနဲ့အဆုံးတချင်ကိုတွေးမြင်ခဲ့ရတာပါနောက်ပြီးတခြားတစ်ဖက်မှာတော့ဒီအဖိုးကြီးဟာဘဝရီကိုစိတ်ကြိုက်ချေလဲလိုရနိုင်နေတဲ့ဗီဇလန်လေးကအဆုံးတက်သွားခဲ့ပါတယ်ခင်ဗျာ